ကျွန်တော်အားလုံးပဲ try e-sport veteran ကျွန်တော်တင်ကြုံ GTO လို့ရ game တွေပြရနေကြိုးလို့လိုက်ပါတယ်ဆိုတော့ဘယ်အသင်းနေရာနေပြီးတော့မလို့နေနိုင်ဝါမလဲကျွန်တော်တခြားကြည့်အောင်ဆိုတော့နောက်တစ်ဆင့်ကိုကျွန်တော်တန်တမ်းမှုတော့ကလည်း game 3 ဆိုရရနိုင်မဖြစ်မှာဆိုတော့ကျွန်တော်တခြားတော့ထပ်ကြည့်အောင်ပါဘောနော်ကျွန်တော် try e-sport ပါတယ်ဆိုတော့ဒါဖတ်စ်ပစ်ကတော့သူတို့ဘက်ကလိုလီတာပဲဗမ်းမှာဒါမှမဟုတ်လိုလီတာဖတ်စ်ပစ်ရတော့သူတို့ဘက်ကလိုလီတာတွေပဲယူလို့ရတယ်ဗလက်ဗလက်မဲစီတာတော်တော်နောက်တယ်ဗလက်မဲစီတာအဲ့ဒါဆောက်ရမ်းနောက်တယ်ဆိုတော့လိုလီတာပဲဗမ်းပါတယ်ဆိုတော့ဒါဖတ်စ်ပစ်ကတော့သူတို့မဲစီတာတွေပဲယူခြင်းယူလို့ရမယ်လားတဖက်ကတော့ဂျီဒီယိုဘက်ကမဲစီတာရမ်းနောက်တယ်မြင်တော့မဲစီတာကြီးဗမ်း
ီ lens lock တွေတော့သူတို့မပေးခဲ့ဘူးဆိုတော့ဒီ lens lock ကောင်းတာမဲ့ hero လေးတွေတော့ကောင်းတော့ထုတ်တင်တယ် GTO Beatrix လွတ်မယ်ခုနလေ Beatrix နဲ့ကင်တာပဲအချင်းမပြေပါဘူးဒါပေမဲ့ Trump ကိုတော့ Beatrix မပေးသင့်ဘူးလို့ထင်တယ် Oh my genie ရ Far Side ဘာကြီးမင်းထွက်လာမှမသိဘူးเนาะအဲ့မှာ Medida Lester ပြန်ထုတ်တယ်ကွာ Selina နဲ့ကျွန်တော်တို့ Medida နဲ့ပဲ Selina ရဲ့ဘိုင်စင်အဲ့လိုလှလာလေးရောမြင်ရတော့တယ်Selina လည်းကျွန်တော်တို့တဲ့မှာအရင်ကျွန်တော်တို့အပိုင်း error တွေ quality quality တွေမှန်လို့ရှိရင်တော့ကျွန်တော်တော်တော်လေးနောက်တယ် hero ပဲ hero က phobias တဲ့ No bro B3 ယူပါယူရတော့ထပ်တော့ကြည့်အောင်မယ်ဘာပဲ You are facing a cluster Your team is picking Wait for no man nor girl Gain 2 la de bo bo gain 2 mo brother gain 3 brother 1-1 thee ja ne 1-1 thee ja ni ba de chuno di point me no nation point sat pya lai do me brother live swing no 3 nai kwe law ja lai me jo ba bi bi sat pya lai do me ya ta kha ye ma thu yeah ma the game your team is banned now ကဲကဲကဲကျွန်တော်အဲ့မှာခုလောလောဆယ် Trend Esport ဘက်ကနေတော့ကျွန်တော်တို့ခုလောလောဆယ်ကျွန်တော်တို့ဒီ Hello my friend Your team is banning Hero in here ကျွန်တော်တို့ဒီ B3 တွေပါတွေ Glow တွေပါတွေထုတ်ထားတယ် Framis တွေပါတွေတော့သူတို့ထုတ်ချင်တော့ထုတ်လို့အရရဆိုမှမထုတ်တာတော့ဘူးကောင်းမယ်ဘာလို့အစိမပြေမှာဖြစ်မှာဆိုတော့ခုနကတော့ကျွန်တော်ဒီဂလိုးတော့ကျွန်တော်ဟိုနဲ့ထောက်ပြပါဘာ framing နဲ့ counter ထောက်ပါရယ်နော် GTO ဘက်က framing ထုတ်လိုက်လို့ရှိရင်အဲ့ framing ကဘယ်လင်းကိုထောက်မှလဲဆိုတော့မေးခွန်းမေးစရာဖြစ်လာနိုင်မှာအဲ့မှာကလင်းကိုပဲတဲဘန်းလိုက်တယ်ကောင်းပါနဲ့ကလင်းဘန်းလာဆိုတော့ B2 နဲ့လည်းရှင် Brody ဒီဘက်နဲ့ကြံနေသေးတယ်ခုန Trump ဘက်ကတော့ Brody goal line တော်တော်လေးထားကြတယ်အဲကျွန်တော် GTO ဘက်မှာလိုနေတာ off lane နဲ့ goal line မြတ် Brody okay Brody ကြံနေသေးတယ်1-1ကြံနေသေးတယ်အဲ့မဲ့1-1ဆိုရင် Lance Lone နဲ့အဆင်ပြေခြင်းမပြေမှာ Bruno လည်းကြံနေသေးတယ်သူပြရွေးတော့ရွေးနေ Brody ကတော့အကောင်းဆုံး good choice လို့ထင်တာပဲ Okay off lane နေနဲ့ add ထွက်လာပြီဆိုတော့ goal line ကတော့သူတို့ Brody ဖြစ်နေတယ်ဆိုတော့ဒီဘက်မှာတော့ Trump ကနေတော့ကျွန်တော် main နေနဲ့ Oh my genie ရ Far Side ကြီးတော့ကြံနေသေးတယ်ဒါပေမဲ့ Selina ကြီးဖြစ်နေတော့ကောအနေတော့များရတယ်ဆိုတော့ goal line မှာတော့ဘီထွက်သွားမယ်ဆိုရင်တော့တို့ main နဲ့ဟိုဟာနဲ့လိုနေတာ main နဲ့ကျွန်တော်တို့တန်နေလိုနေတာတန်ထဲမှာတော့ကူဖရာတွေရှိမယ်ဒါပေမဲ့ကာကြောက်ထုတ်အိုးကာကြတဲ့ကာကြာမိတ်လားကာကြာလည်းတော့မိတ်ဆော့မယ်နေလူတွေပဲ ruby ကကျွန်တော်တို့တန်နေကာကြာနဲ့ ruby ကဖမ်းနေကောင်နောက်ကောင်ထုတ်ပလိုက်တာပဲ what ဆိုတော့လည်းနားမှာ magic damage အရင်အများတာတော့ဟိုပြောနေတာကာဂျာမှာလည်း magic damage ရှိပါတယ်ဒါပေမဲ့ကာဂျာကကျွန်တော် off goal lane ကာဂျာဆိုရင်ကောင်းတယ် bitrix ကလည်းလမ်းမှာဆော့မယ်ဆိုရင်လည်းမိုက်တယ်ဒါပေမဲ့ goal lane က omen genie ကျွန်တော် omen genie ကကာဂျာကိုင်းမယ်ဆိုတော့ဒီကျွန်တော်ကာဂျာကြီးအလယ်လမ်းကိုလာအောင်ပါပြသေးလားဟာကျွန်တော်နင်းနေတော့ကျွန်တော်စားသွားပြီ Yeah bitrix မြင့်မယ်ဆိုရင် bitrix မြင့်မယ်ဆိုတော့ကာဂျာ goal lane သွားအောင်ပါဆိုတော့ဘယ်လိုမှလုံးမလဲမသိကျွန်တော်ကကာဂျာတော့ goal lane ကိုတော့ပူသဘောကြတယ်အားပြီပါကျွန်တော်ထပ်တော့ကြည့်ရအောင်ပါလေ
Okay, okay. အားလုံးပဲကျွန်တော် share လေးတွေ follow လေးတွေ request လုပ်ပါတယ်เนาะ thank you so much ပါ share လေးအကူအညီပေးကြပါအောင်ညာ Okay ကျွန်တော်ဒီပွဲပြီးရင်တော့ National Arena Contest လေးကျွန်တော်တို့ဆွဲမယ် National Arena Contest တစ်ခါတည်းပဲထပ်ဆွဲလိုက်တော့မယ်เนาะအဲ့တော့9နိုင်လေခွဲတော့မှာဆို live stream တစ်ဆက်တည်းပဲလုပ်လိုက်တော့မယ်အဲကျွန်တော်2နိုင်ခွဲဆိုတော့2ခွဲ3ခွဲ4ခွဲ5ခွဲ2ခွဲနေပြီဆိုတော့3ခွဲ4ခွဲ5ခွဲ6ခွဲ6ခွဲလောက်ကြာရင်တော့ live stream နားရမယ်4နိုင်လွှင့်လိုက်မယ်เนาะအားဖြင့်ကျွန်တော်ဒီပြင်မှာ2နိုင်ပဲ live လွှင့်တာပြင်းလာပြီဆိုတော့4နိုင်လွှင့်မယ်ဗျာအော်တပတ်မှာတော့နောက်ဆုံး last pick ချန်ငယ်ဗျချန်ငယ်ဂိုးလေးB train เนี่ยတော့ကျွန်တော် Oh my genie เนี่ย B train ဆိုတော့လည်းလမ်းလာဆုံးမှာအဲ့ဒါကာကြာဂိုးလိန်မှာတော့ချမ်းငင်နဲ့ထိန်းရမှာอืมဆောမိတ်ဒီဂိုးလိန်သွားတော့ဗောနော Mass Man နေနေတော့ဘယ်သူမှတော့မပေါဘူးအဲ B train Mass Man ပါတယ် sorry အဲတစ်ဖက်ကဒီကျွန်တော် GTO ဘက်ကမပါတော့ပြောတာ sorry ဘောင်းထည့်လိုက်မှာခဏလေးကဲအားလုံးပဲကျွန်တော် Game 3ရနေကြိုးစားလိုက်ပါတယ် Train Esport တပွဲရှုံးတာနဲ့ကျွန်တော်ထွက်ရမှာကျွန်တော် GTO တပွဲရှုံးနေထွက်ရမှာဆိုတော့ဒီဖက်မှာတော့ကျွန်တော် No Name အပေါ်တိုင်း Edit Asset ဒါတွေပိုင်းနဲ့အကောင်းဆုံးတော့ထိန်းနေသေးတယ် Online မှာလည်းကျွန်တော်ဒီကာကြာအစင်ပြေတယ်ဗောန GTO Ring ငြိမ်နေတော့မယ် PL Lancelot Dash D Nothing လုံးမှာကသူတို့ကအော်အဲ့မဖတ်ပလက် PS Oh Redi Power တော်တော်သေးတယ်မဲဒီလာ Diamond နဲ့တော်တော်ကိုင်းနေတာပဲဒီလားဖတ်ပလက်ပေးရပြီထင်တာကျွန်တော် Train Esport ဘက်ကမပေးတော့မပေးလဲ Sanina by the Arrow ပဲလေလဲလာမတော်တော်လေးနောက်တယ်ကျွန်တော်နောက်မလဲကာကြပပောင်းဝင်လိုက်တယ်မပေးဒီကျွန်တော် Walking Crack ကိုတော့ဘယ်သူစားဝါလဲ Sanina by the Arrow ကာကြသွားမှန်နေနေဒါတော့ကမ Ruby ရောက်တော့နောက်တော့နောက်ပေးသားသေးတယ် Level 1နေနေပဲဆိုတော့သူ့မှာတော့ကျွန်တော်Flick ကဂျန်နေသေးတယ်ဗောနနောက်မလဲကျွန်တော် Chain ငယ်ဘာညာ Oh my Chain ဒီ Flick ကအာတော့သူ့မှာတော့ဂျန်နေသေးတယ်ဗော Oh my Chain ဒီ Flick ကတော်တော်လေးတော့မဲ့သွားတယ်ဂျန်ชัดเดนไลท์อุ้ยตอดีเนาะแค่จอม GTO มาก็ตลอดกราซิสันๆซ่อราเว้ยดีปอยมาเราตรุลงมาจอแชร์ชะจาเป๋นเนาะเรายังนี้แล้วเจ้ามาตรุโอหาไม่ผิดอูไม่จอกอูเนี่ยชิงน่ะเราไม่ชื่ออูไอ้มาซาลีนาไบเดนเอโรเนี่ยซะเนาะเตยวะบีฟลิกกาเนี่ยวินกုတ်เหรอเจนีนี่เนี่ยเราโอมายจีนี่เราฟาปลาကျွန်တော်ဆယ်လီနာကျွန်တော်ဖပ်ဘလက်ကွင်းနေနေရရခဲ့ပြီဗျာဂျန်နီကိုလည်းထပ်ပြီးတော့ပဲဘယ်သူမှပရက်ရှာလိုက်မပေးတော့ဆိုတော့မှာရောဖပ်ဘလက်ကတော့ GTO အစာလေးတော့ကောင်းလာတယ်အပိုင်စီအဲရိုတွေအာလီဂင်းတွေတောက်လျှောက်တွေအလုတ်လုတ်နေနေပဲ GTO နေနေ Train Esport မဖြုတ်နိုင်ဘူးဆိုတော့လည်းမဖြစ်တော့မဖြစ်နိုင်ဘူးเนาะကျွန်တော်ဘာမှစုံပြောလို့မရပါဘူးတွေးထားလို့မရဘူးဗျာမဖြစ်နိုင်ဘူးမပြောနိုင်ဘူးဆိုတော့ online မှာတော့ကျွန်တော်တို့ banu နဲ့တော့ no name နှကောင်သားကျွန်တော် ac လေးပဲထပ်ပြီးတော့မေးနေတယ်တော့ lance store town store နဲ့ argon တော့ကိုတော့ cut to လေးလိုက်အောင်မလား no မလုပ်တော့ဘူးဗျာဒါလေးပဲပြန်ပါသွားပြန်မယ်อือฮึอ่ะรูบี้อ่ะปีค้านน่ะดิเว้ยข้างในเนาะแกจอยมาแล้วคุณล้อเลยแบตเตอรี่เนาะเนเน่ๆเปลี่ยนผิดต่อมั้ยนานๆมาแล้วตาร์เตแบตเตอรี่ด้วยอ่ะเรามั้ยเว้ยแลนสโนมาแล้วเราบลูแบตไม่ใช่โรจาก็เราตาร์เตโอตะเกยลงนี่นะบลาแลตั้วไปอินิเชทหนูไม่กล้าอัดติบาลาเนี่ยกโลก็เลยเราดีบักมาตาร์เตโอวิชั่นพอร์ตได้มั้ยเลยโรจานี่เนี่ยก็เราตะเกยนี่ลงนี่นะเว้ยตูย่าบ่ยาวว่ะบีซัพพลิซัพพลิเนี่ยโรจาก็ตั้วไปมีดิไม่ย่าเลยโหบ่มาเลยแลนสโนนี่เนี่ยเอ็กซ์คิวชั่นนี่ไปเนี่ยโนเนมไพรเมอร์วันเนี่ยมัสมันฟองเปียวเนาะมาเซลีนาทรันเนี่ย PS ตอร์นาเมนต์นี่เว้ยโรจาฮูฟอร์นอตไซคลอนนี่ปี้บ่โจ้ได้มั้ยเลยไม่ย่าหรอกเว้ยนอกแท้ฮีโร่กี้ตะกองแทบไปเลยมั้ยกาใจดิไบน์เจสมันออกมาတော့ကျွန်တော်အက်ဒစ်တကောင်လေးတော့ရလိုက်ပါတယ်ဆိုတော့အရင်ကြီးတော့တမ်မနီဦးပြဒီဘက်တဲ့ကဆိုတော့ရောဂျာနီနဲ့သူများဘက်ကဘတ်ဒီမထက်ချိန်နေနေပဲရောဂျာအာဂွန်ထပ်ပြီးတော့လုံမလားလန်စလော့ပြန်ထွက်လာပြီနောက်မလဲစနိုက်ပါနဲ့လန်ထုတ်လိုက်တာအာဂွန်တော်တော်မဲ့သွားပြီပြန်ဘတ်တင်နေပြီဗျဆိုတော့ဒီမှာတော့ GTO ဘက်ကတော့တကယ်ကို aggressive ဆန်ဆန်ဆော့တာလုံကအာလီကင်းကြီးတောက်လျှောက်တွေလိုက်ချတယ်ကာကြတော့လင်လမ်းမှာဒီဘိုင်းဂျက်စမန်နေနဲ့ဟီရိုကီးတကောင်ယူပေးလိုက်တော့စိုးရမစိုးဘူးဗောနော်ဒါမဲ့တော့ Tram ဘက်ကနည်းနည်းလေး GTO ကိုကျွန်တော် Game 1တော့လုံအမားမျိုးထပ်လုံမယ်ဆိုတော့ရှုံးနိုင်နေဗျအမေကတော့လန်စရွန်နေနဲ့ retreat blue belt လေးပေါက်စားလိုက်တယ် walking crack ကိုတော့ကျွန်တော်အာဂွန်မဲ့မှသွားပြီကျွန်တော် rapid bike သွားစားမယ် selina bike air လေးရှောင်းနေရတယ်ပဲကျင်ကြီးရဲ့ကျွန်တော် selina တကယ်လှုပ်လှုပ်တာဗျ oh my genie ကတော့ short gun နဲ့ဆော်ပြီးကာတာမားရော rebar တချောင်းရပြီကျွန်တော် rebar လေးနဲ့နည်းနည်းလေးလိုက်ပြီးတော့ damage လေးပေးမယ်ဆိုရင်အစင်တော့ပြေးတယ်နောက်ပိုင်းကျရင်တော့တကောင်ဆိုတကောင်ကျွန်တော်ထိန်းလို့ရတယ်ကာကြာRuby ကတော့ကျွန်တော် AOE spare တွေဆိုတော့ဖမ်းလို့ပူကောင်းတယ် PS ကတော့ကိုလို့ဆိုကျွန်တော် Rapper စားပြီးွားပြီဗျ Lester နည်းနည်းလေးနောက်ကျသွားတယ်သူသွားနောက်ချင်တယ် Messi ကတော်တော်လေးလောက်ွက်ထက်တယ်ဆိုတော့ပေါ်သားမလဲ Adin နေနေတော့ကျွန်တော် Glow ရဲ့ split split ဒီအောက်မှာတော့ Goku ကစီးခံနေရရင်းနေပဲ No Name Primary Wet လေးနဲ့အော်သွားပြီ Maxman Found ပြီးတော့ပူဆိုးွားပြီနော် Maxman Found ပြီးတော့ပူဆိုးွားပြီနောက်မှလဲ B Twin နေနဲ့ Sniper Found လေးနဲ့လမ်းထူလိုက်မယ်ဆိုရင်ရတော့ရတယ်ဒါပေမဲ့သူ Shotgun ကြီးနဲ့လာနေအရန်ကြာနေပြီ Flick က Shotgun နေ Yes အတည့်ရဲ့လိန်ကတော့ကျွန်တော်နည်းနည်းလေးပေးရတော့မယ်လေဒါပေမဲ့ဆယ်လီနာလာထင်းဦးမှာပဲလေရောဂျာအာဂိုမာတော့ကျွန်တော်တို့အဲဒီဝင်းဒေါ်ကာတွေပဲရပြီဆိုတော့အဆင်ပြေတယ်ဆိုတော့ပေါ်လမ်းမှာတော့ဘက်တရီနည်းနည်းလေးထပ်ဆိုင်မလားအပေါ်လဲရှော့ဂန်နေနေတော့ဆယ်လီနာပိုင်အဲ့လိုဂလိုးတော့မှန်နေတယ်ဗျဘီထွေးကိုမှန်ရင်တော့ရမယ်ဆိုမလဲဂလိုးကြီးဖြစ်နေတော့တေးချင်မတေးနေမှာဒါပေမဲ့တာဝါထူသွားပြီအပိုင်ရှင်အဲ့လိုဖလစ်ကသုံးပြီးတော့ဘန်ကိုပြေးသွားသေးတယ်ဟောင်ကြီးဂန်ကိုokay ကျွန်တော်ပေါ်လမ်းမှာဘီထွေးနေနေတော့ခရီးပဲရှင်းပြီးတော့ဒါလေးပဲပြန်ပတ်လိုက်တယ် Oh my genie ကျွန်တော်ခရီးတုတ်စားပလိုက်တယ်
那格罗嘞，一面嘛是三年了，三年了，不是都蛮顺平的了。前个小娃儿一百嘞，本来个看 B B， 奥那么 fast 脚的弄个穿八个你等一百扎的 ，hero 给力嘞，别人家那说那么 three three 那种泥面的呗，那我讲嘞，人家就是没变不，就是你把个穿八个我们那里边打你那边放嘛的 banu， 格罗你那多阿比罗那里的差别，那 supply supply 都东来比，阿光 retreat 把我们变，哎，咋的？我地带没扣来嘛，压来的。所以本来一百 supply 嘛，那我们队伍呢，格罗要可以把你那天那边那么森林那白金 arrow banu。Dali macam Ruby, mira bani ni, agun, nama Ruby, kena tengah ada kaca terbang ni semua nasi. Macam tu, roja apa pun lu cawan ni alam di kaca ni. Oh, bapa file kaca ni lo cengai biasa ni lah, biar kau ni dek kaca, papi. Tengah ni kau ni lari, di kaca betul betul biar golai ni rain ni pialu yang ni pialu lagi sama day ni. Emak bayi ni air okay, jom recalli tau tak biar. Tu roja tu cengai ni, hou, tengah ni, bayi hou ni file kaca ni lelai macam cengai biasa ni lah. Cengai mana file kaca ni macam tu nenek ni, macam tengah ni mahu, macam tengah ni tu papi tu je lah. Hero ni ni kau ni yalah ni, ayam apa nama ni glow ni ni tu lain macam supply supply ni ni teh ni dia roja ni ni kalau tu kau kuat kau kuat kan macam ni tu mula ubi glow ni ni lah, tadi macam berhar. Oh, tapi ni ni mian ni jauh ni tadi yau lagi, kain tu bilai yau ni so, main di mana lah ni deh, jauh tuan ini semua baga, ah di kalau dah mudi kalau jauh apa kalau dah, di kalau jauh ciri apa kalau dah. Okay, jauh boleh ni lebih apa biji macam tu, cai ni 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 macam, eh, jauh ane ni kau, ni sini boleh kau tipian lah. अभी वो भाभी डाले ओबी गाजा रे मिटा सो हमें जो ट्रेन इस बार फैनिसी दे ना जो जीडीओ फैनिसी ला ब्रो आगो नो फैनिसी ला मुझे कोमेंट लिमा वाबी बो क्योंकि आलम जो रियली डियर खुद ही बेबी शेरमिली ने कुनी लो अपने शेरली वांगे बीरो में भी कोई आशी भाभी शेर बाउली चाबी लाई बामे Train, macam semua, oh, ni umiya sui, kedong kedong ni, okay, video cakap fan ni ada sebab banci me, kau ini fan mana, kau ini fan tu share lah ni, berada, share lah macam share mana, kau ini fan tu, tu ni ada sisi yang lain, ada sisi yang jauh lain, ada sisi yang jauh nada, sisi yang cang, sisi yang ruby, sisi yang pakuiro, sisi yang ketida, eh, no, sini macam sisi lah, sisi apa no. So I'm gonna call it. Oh my genie, a show gani. Just simply that. If I'm like black, now I'm a ruby. I'm all fine. I'm a big guy. But I'm like adding in a two lane, the lane, the yard hard. I'm so. All I'm gonna download long beat up. Be like, who am I gonna blue value or roja? Sani the PS 10 dialu or yani di la. Hello, I'm a diva. I'm a promise diva. I'm a baro simply. But I'm gonna do bad through the young sawa di. Let's roll it. Dali be bien ba wabi. Let I'm a ruby. I'm all fine. I'm a big guy. Oh, wanna go down like that? Shut the door, man. So now I'm like glowing. I'm simply, simply. Never tap you. I'm a no name. Rabi Amir Rabi lalu raya ni bermula kalau ye jauh sabli sabli guru tu lama ramu dosa nama tali bapa yang bawa ni, ohi, ni yang mian ni pergi ni, tadi bapa bapa tapi apa pan uni ni jauh uni pan ada macam ni, awal lama first order lom biaya macam ni dulu, awal lama kaca first order lom biaya ubi macam, awal lama ngaco nasi GDO bapa, so awal ni ni lalu tapi awal lama sekarang ni ikan ni bapa kalau rupa ni kalau mana fli kasi dia tahu naib no, ni mian ni macam. Kalau hero ini nak kau tengah ada, boleh mana first download BMB ame. So, amala jauh nama selina by the area ruby shang biawai ni betar dia awal ama. So, between nama ruby, jauh last lor tunggu ni ni di dalam dia betul sign mana kalau ni ni lejar ni berkaca ni ni boleh first download nama curo ni ni. Tadi betul last sign ni execution nama selina by the area tuan mana ni. So, last lor dash dia lari. So, hamba mana between bau ni nama roger retreat bawah betar dia yalah ni kalau. Tu mahu supply supply biaya apa sahaja nama badai ini nelayan biaya mula sign mula dua sena ni betran ESport nama ruby I offended di banyak. Cili lah, so tali berbiang balai deh ber. Okay, nombor apa aja error di cah. So di ni point ya, no kenduri di ber yau ni lah, no. So I'm like close, kalau di bawah mana first awa, bola first awa, jauh si ni deh. Kalau track ni ni bandu, ni ni lino main ni deh ber. Ada paman lance, kau nung cah ni, kaca ni ni depan jas mana, eh jauh nombor dua ada obi lo, eh mian lo mian wa, kau nung wa isu ni lah, eh kau kau lekwa dah lebih cepu ni, nombor lance lo damage ni biade. Kau hubah mana? Ada kaca mana? Flick kalah sih dulu. Banyak semua ni ready. Biar depan mana? Lance Ronin. Selina, we buy the double G. P.S.
is doing ne ba so I'm like kulong ne tu myama ka bag ti ba twa naw ni ne ba ya ya dei bi ro cha ma ro blue bag ba ro ma mho mana le sa ga ya ma tei ma lauk chin ma so ma blue bag pe lai ro po so wa me ni da ba dan slot di jungle ba tu to jin ni da dan me le jor ro pe ro pe lai bi a po lan ma ruby ne bee twin ne na kaung da oh my jin ni ye jor ro di bee twin ka le late game ja ne tu a ro damage type poun ne myu le twa lo ro ya de ma na tu kulong ne aoe spray ne ma tu so ni da ba Christian man oh ka ja pyaw wa bi me na ma le lelan ma tu on one ne kaung than kan lai de split split ka ro lelan ma ro tu kaung so ma thain ni de second ni e ga paw wa bi naw ma bi thwe boun ni ro lan che lai de naw ma le jor ring ro physically light shot tu curry ba shin lai da ba a ma ro jor execution a gun ni ne ro tu mi wa mi ne tu de ruby cat thain na de so ma a gun pyaw wa bi high ba na kaung pe lai da ba so yan ni ro damn ni u ka ja na kaung ro ya lai me le lelan ma first jaw wa yan lu jin ge de ba da me le oh my jin ni de ko pyaw wa da curry ro shin lai de ma tu aoe spray ni ne ဘုံနေကျဲချရဲဖတ်စင်နေနဲ့ကျွန်တော်ရှင်းမလိုက်နဲ့ဆိုအမရောကျွန်တော်လေလန်ဖတ်တာဝါရချန်ငယ်ရှာဝန်နဲ့ပြန်ထောက်ပေးထားတယ်အပိုင်စင်အရိုအမရောအွန်ဝိုင်းနဲ့ကောက်ထမ်းမြန်ပြီးနိုးနေနေနဲ့အမဖလစ်ကတကွပြန်ပြလိုက်တယ်ဂလိုးအမနိုးနေယူသွားပြီးတော့သွားပြီကျွန်တော်ဟီရိုကြီးနှစ်ကောင်ထပ်ပြီးတော့ပေးတကောင်ထပ်ပေးလိုက်တာဗောနရောဂျာတော့ပြန်ထွက်တော့မယ်အပေါ်လမ်းမှာဖတ်တာဝါတို့တို့ပြန်ယူလို့ရမယ်ဟာဆိုတော့ train is ball ဘက်ကတော့လေဂျာလာလီလီဂျာလာလီလီတင်းဝော်ရီညီလာလီလီပဲဆိုရင်တော့မှာတော့ပုံလမ်းမှာ now the first tower တလုံးထပ်ယူထိုင်းနေပဲ8 minute 9 minute မှာတော့ A4 cycling E game နောက်မှလည်းကျွန်တော်တို့ထပ်ပြီးတော့ physical damage ဒီကာကြဲ passive တွေအောက်မှာတော့ hero ကြီးတကောင်ထပ်ရခဲ့မယ်မီ roger ပဲ divine judgment နဲ့သွားတွေ့တာဆိုတော့ papi ကဒီခြုံထဲမှာအတင်းဆောင်နေပြီးသူ့ရဲ့ဒီမှာမီးလေးမစိမ့်တော့တွေ့လာ divine judgment နဲ့ကျွန်တော်အာဂွန်ဖမ်းလိုက်တော့နောက်မှဆွန်ကြီးဝိုင်းလောင်းမဲ့ကောင်တွေလည်းပါတော့ပြတ်သွားတော့ဆိုတော့အာဂွန်ကတောင်းရှောင်းမောင်းတာနှစ်ခါရှိပြီခုနနေမဲ့လဲလဲမှာတစ်ခါသေးတာအခုတစ်ခါထပ်သေးတော့သူဒီ rabbit ရောလောပတယ်မှာတော့လာလို့ရမှာမဟုတ်မယ်ဒီကတော့ခဏ pause ခိုင်းတာတော့မပြသူ line နေအစင်မပြလာမှာလေ10 minute ခွဲနောက်တော့ခါထပ် pause ပေးရပါမယ် line လေးမှာလေကျွန်တော် sip ပေးပါတယ်မှာကျွန်တော် game 1 game 2မှာလေ line တွေပါတော့နေစစ်ခိုင်းနေတော့မှပဲသူတို့ reload တွေပါလေးပြီးမှပြိုင်တာဗျာဒါမဲ့အရင်ကြီးစင်မပြဘူးဘာလို့ line တွေပါလေကျွန်တော်လက်နေတယ်တဲ့ကျွန်တော် train တော့ကျွန်တော်နည်းလေးတာနေပြီဗျာဒီမှာအခုတောက်လျှောက်နေပြီဒီပွဲပြီးတော့ကျွန်တော် national ပွဲဆက်ပြလိုက်တော့မယ်ဘာလို့လဲ live stream 4နာရီလွှင့်ပါမယ်ဆိုတော့အားလုံးကျွန်တော် live stream လေးကို mobile legend crew လေးတွေတယောက်တစ်ခုစီလောက် share ပေးကြပါအောင်ဗျာချင်းများကြီးတင်ပါတယ်နော်ဆိုတော့နေ့လေခင်းကျွန်တော်တို့အလုပ်ပေးရမဟုတ်တာတော့မှပဲလာပြီးတော့အားပေးကြရလူကျွန်တော်ချင်းများကြီးတင်ပါတယ်ကေကိုဒီအတမလောက်လေကျော်78ပါဘရာသာ78နဲ့ကိုဒီ area နဲ့ arena ပွဲကြရင် share cash ပေးတယ် okay bro နော်မလေးရှားနဲ့မြန်မာနဲ့တွေ့မှာလားတခါရက် cash slide တခါရက် cash slide တော့မယ်ကြာလို့ကိုဝိုင်းလို့ဆိုကိုပိတ်ချင်ပိတ်ပြီးအပိတ်မယ်လေ okay လို့ bro ใจเด้อเซ็ดกูတော့ Let's go guys So I'm going to call the lorry by the lone นี่บัดดี้ไปတော့ไม่ใส่กูกาจามาတော့อ้าปิปิปิได้อย่างขณะทับปีค้ายแม่มีกว่าไลน์ไม่อยากได้อยู่ในดูเลยค้ายဆိုတော့เนาะ2 minute 2 minute แล้วทับส่งไปไล่มั้ยเปาะเนาะตัวดาเนี่ยဆိုลิมิต3กาปีกว่าไป3กาลิมิตปีกว่าไปเนาะ2 minute ทับส่งไปมั้ยခုနကကျွန်တော်တို့10မိနစ်ခွဲခု10မိနစ်ခွဲနောက်တစ်ထပ်ဆောင်တယ်သူတို့ထပ်မရသေးဘူးဆိုတော့ခုနောက်ထပ်10မိနစ်ထပ်ဆောင်အောင်မယ်เนาะဆိုတော့ထပ် pause ပေးလိုက်အောင်ကိုကြီးကပြစ်ထားမိတော့များနေဒီနေ့တော့မရရအောင်လာကြည့်တာပါဟုတ်ကဲ့ပါ bro ရေကျေးဇူးများကြီးတင်ပါတယ် thank you so much ပါအာ national united corners ကတော့မြန်မာနဲ့မလေးရှားနေပါကျွန်တော်တစ်ဆက်သေးမဲ့ကျွန်တော်ပြပေးဖို့ရှိပါတယ်တစ်ဆက်သေးမဲ့ပြပေးလိုက်တော့မယ်ဆိုအားလုံးပဲကျွန်တော် really တရားတစ်ခုစီပေးပြီး share လေး 1k လောက်လေးဖြည့်ပေးပါလိုက် share လေးရကျွန်တော် 984 ဖြည့်နေခဏနေပြီးရင်လည်းပူလက်တယ်တဲ့ဟုတ်တယ်ခဏပြီးရင်ပူလက်တယ်အမှန်ပဲကျွန်တော်တစ်ခါတော့ကျွန်တော်3မိနစ်လားမသိကျွန်တော် pause ပေးလိုက်တော့ချက်ချင်းပဲဝါဖြစ်သွားတာ line နေကြရတယ်နားလည်ပေးလိုက်ပါကျွန်တော်နားလည်ပါရဲ brother ကျွန်တော် AC ပဲဒါပေမဲ့3ကတော့ limit နဲ့လုပ်ပေးထားတာကျွန်တော်နာမည် pause ပေးမယ်နော်ကျွန်တော် line နည်းနည်းလက်နေလို့ကိုဒီရဲ့ messenger လေးတဲ့ okay brother ကျွန်တော်ခဏနေဒီဘက်ပြီးလာခဲ့မယ်နော် national ဘွဲမတိုင်ခင်လာခဲ့မယ် brother okay bro ချက်ပေါ့မစပို့ထားလိုက်လာခဲ့မယ်စပို့ထားစပို့ထား brother အောင်ချက်
La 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 la. Che, già lo sai, no? Dammi ne. Se si nega a me, brother, quello che ho detto è il line learning. Che, già puoi dire che non è il line learning, perché il line learning è il line learning, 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 il line learning è Yeah, Joe Chang is already by number creep by Shin like the Kazaman of the Gamma Shield, by just my lady, baby. Joe Nango, Joe Swapan, Joe Diga Roger, I'm a do panny. Toto Suri, I don't want to decana you, last beam, I told you, gentlemen. So the contain mood, I got a you like the woman. I am decana near the contain you, and Kaza cooling, look you there. Petri go, Lena, people, we are your cooling, Makaja, you sin so at that, and I'm a cool other Joe Kaja Ruby, who got Tony Nemo, and Sinia, be chaining in Emily Ruby. ကျွန်တော်ထပ်ဒီပါလေးစားပြီးနေတယ်ကျွန်တော်လောကတော့ကျွန်တော်နောက်ထပ်တမနစ်ကျွန်တော်ထပ်ဆောင်မယ်နေထားမှာတော့တကယ်ထပ်မလို့မရတော့ဘူးเนาะ GTO တော့ဘီထရစ်ရပ်ပတ်လေးလာစားတယ်ကျွန်တော်ဟိုဘက်မှာလည်းနည်းနည်းလေးမြင်ရရဲ့လက်စတိုင်းမဲတည်တာနောက်တော့နောက်ပေးနေတော့မယ်ဗျအင်းဟွန်းဆိုတော့ရပ်ပတ်ကတော့ကျွန်တော်ရရရလိုက်ပါပြီကျွန်တော်ရပ်ပတ် ဆိုအကုန်တော်တော်ဆိုးနေအဲကျွန်တော်အချိန်နေဆိုးရတာပေါ့နော်ဒီကာကြာနေကာကြာမှာကျွန်တော်နောက်ထပ်ကကျွန်တော်ဂျီနီယပ်စ်ဝင်နေမှာရပြီဂျီနီယပ်စ်ဝင်နေမှာရပြီဆိုရင်တော့ဘယ်ကိုဘောက်ကိုတွေးလိုက်တယ်ဒီမှာကာကြာတော့ဘိုင်းကျွန်တော်မှာဖတ်ခနဲ့တကောင်းနဲ့ပျော့ပြောင်းပြောင်းကောင်းနေဆိုတမ်းပြန်တယ်သူကကျွန်တော်တို့တဲ့မှာဘိုင်းကျွန်တော်မှာဆွဲလာမယ်ပြီးရင်ကျွန်တော်ပတ်စင်းနဲ့တစ
မွေးကျော် graphic ကတဲ့အေးအေးအေးအောက်လန်းအောက်လန်းကောင်းလေးတို့အောက်လန်းနှာကောင်ရှောနေနေတာတော့ကတော့မဲကတန်းတော့ပေးဖို့ပေးရတော့မှာကျွန်တော်တစ်ဖက်မလဲ flick ကချင်နေသေးတယ်ပါပီမှာတော့ I'm offend နဲ့ sorry ဟိုကျွန်တော်တို့ဒီ divine judgment နေပါတယ်တော့ကျွန်တော်စောင့်လို့ရနေတယ်ကတော့ MLA ကလို့ I'm offend နဲ့ကာချာရဲ့ damage အောင်မတန်းပြောက်သွားပြီ active မရှိတော့ဘူး roger လေကျွန်တော်နဲ့သတိထားမှာနော်ပါပီမှာကျွန်တော်divine judgment ပြန်ရတော့မယ်ဆိုတော့မဲကနောက်ထပ်တန်းထပ်ယူလို့ရတယ်တော့လေပေါ်လို့မလာနေ GTO ဘလို့ဖြုတ်အောင်မသိဘူးပဲချက်ချင်းပဲချောသွားတာဟီးရိုတွေကျတော့မဲဒီအိုင်းကခုနဒီနားနေကျတော့ပလိန်ကြီးပြေးဝင်လာတာသူတကောင်နဲ့ကားကြောက်ကြိုက်တာပေါ့ဆွဲရမှာပဲဘယ်သူပဲဖြစ်ဖြစ်ဒီဘိုင်းကျန်းစမတည့်အတိုင်းပဲဆိုဆွဲတယ်လိုက်ပပပပပအဲ့တော့နောက်ကောင်နဲ့ချက်ဟိုဘောနော်ကျတော့သူဆွဲပြီးဘက်စင်ချက်လို့ရိုက်လိုက်နေကောင်းပါပဲဆိုတော့ကားကြောက်ခုနတော့သူရောဂျာချောင်းနေသေးလားရိုင်းရိုင်းကောင်ဖမ်းမှာပဲချမ်းငယ်ပဲဖြစ်ရောဂျာပြေးသူတကတန်နေ
သူဘာကတော့အဲ့မရဖလစ်ကိုင်းနဲ့မဲစီတိုင်းဆွဲအဲ့တော့မတန်တော့သူမဲစီတိုင်းကိုကောက်ဆွဲပလိုက်တယ်ဒါပေမဲ့သူအဲ့တော့နည်းနည်းလေးမားသွားပြီဆိုချမ်းငယ်နေတဲ့ပုံစံမှာတော့လော့တော့နည်းနည်းလေးချက်ကြည့်နေတဲ့ဆပ်လစ်ဆပ်လစ်နဲ့ဂလုံးဝင်တိုက်တယ်လန်စလော့ဘာညာလော့အနေနဲ့ကတော့ကျွန်တော်တို့သရုံးထဲကိုပြေးဝင်နေနေထားမှာအက်ရှာတန်နဲ့တော့အကောင်းဆုံးမထိန်းနေတဲ့ primer 1တော့မကာကြ passive တင်နေတော့ကျွန်စကန်လီကကျွန်တိုက်ရမ်းမင်းလေးလန်စလော့ရဲ့ damage ဘီထရီရဲ့ damage အော်မဟီယိုကေ၃ကိုချက်ချင်းပဲရှော့သွားပြီး try esport နေနေနောက်တစ်စင်တော့တက်မန်တက်လန်းသွားနေတယ်ပဲကျွန်တော် GTO တော်ကတော့တကယ်စိတ်မကောင်းပါဘူးသူတို့ကျွန်တော်ပြိုင်ပွဲနေပြီးတော့ထွက်ခွာသွားပြီပဲ 2-1 နဲ့အာဂိမ်းနံပါတ်1ကျွန်တော်အကောင်းဆုံး performance နေရှင်ပြိုင်မျိုးမှာ 2-3 မှာပြန်ရှုံးသွားတာပဲကဲအားလုံးပဲကျွန်တော် National ပွဲလေးစလှန်အောင်တို့ကျွန်တော်ဒီခါလေးပဲ like